အားဆိုင်လှုပ်ဆောင်မှုမရှိတဲ့ပါရမီရှင်တယောက်ထက်ကြိုးစားတဲ့တာမန်လူတယောက်ကရလက်ကောင်းတွေပို့ပြီးပိုင်ဆိုင်ခွင့်ရနိုင်တယ်။ဒီတော့ကိုဟာပါရမီရှင်တယောက်မဟုတ်တဲ့တာမန်လူတယောက်ဖြစ်နေတော့ကိုမှာရှိတဲ့စိတ်ကူးအကြံဉာဏ်တွေအပေါ်မှာအားဆိုင်လှုပ်ဆောင်မှာရလက်ကောင်းတွေကိုတေချာပေါက်ပိုင်ဆိုင်နိုင်ပါလိမ့်မယ်။ငါပါလို့ အသက်ရှင်နေတာလေလို့တွေးနေမယ်အစားကိုချစ်တဲ့သူတွေအတွက်စူးစမ်းနေတာကိုကြိုက်တဲ့အရာမျိုးတွေကိုလှုပ်ဆောင်နေတာကဘဝကို ပို့ပြီးတော့အတိတ်ပဲရှိစီပါတယ်ဘဝရဲ့အတိတ်ပဲကို ရှာဖွေဖို့ထက် ကိုယ့်ရဲ့လှုပ်ဆောင်ချက်တွေနဲ့ဖန်တီးတာက ပို့ပြီးတော့မှ အတိတ်ပဲရှိစီပါတယ်အသိပညာအတတ်ပညာဆိုတာ ကိုယ့်ရဲ့ဘဝကိုမြင့်တင်နိုင်ဖို့ ਨੇ ကြုံတွေ့လာမဲ့စိန်ခေါ်မှုတွေအခက်ခဲတွေပြဿနာတွေကိုရင်ဆိုင်နိုင်စွမ်းရှိတဲ့တတိခွန်အားကိုပေးစွမ်းနိုင်တယ်။ဒါကြောင့်မလို့ဖြတ်တန်းနေရတဲ့နေ့ရက်တိုင်းမှာအသိပညာအကျက်ပညာတခုအပေါ်တိုးတက်အောင်လေ့ကျင့်နိုင်မယ်ဆိုရင်ပုံမူကောင်းမွန်တဲ့ဘဝတစ်ခုကိုတည်ကြပေါင်းပိုင်ဆိုင်လိမ့်မယ်။ ပြင်ပမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကို ထိန်းချုပ်ဖို့ထက်ကိုလှုပ်ဆောင်ပြန်နေတုံ့ပြန်မှုတွေကို ထိန်းချုပ်နိုင်မှုအတွက်ပဲကြိုးစားပါ။ဘာကြောင့်လဲဆိုတော့အဲ့ဒီအကြောင်းအရာတွေကိုထိန်းချုပ်နိုင်မှုကြိုးစားနေခြင်းက စိတ်ဖိစီးမှုနဲ့စိတ်ပြတ်အားငယ်ခြင်းတွေကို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 အတွက်ကိုယ်တိုင်ဖန်တီးနေတယ်လို့ဖြစ်လို့ပဲ။စကလုံးနေတဲ့ လှုပ်ဆောင်ချက်တွေကပိုအရေးကြီးပါတယ်။လှုပ်ဆောင်ချက်တွေဆိုတာကလူတစ်ယောက်ရဲ့စိတ်မှန်တဲ့တန်ဖိုးနဲ့ကိုယ်ပိုင် လက္ခဏာတွေကိုပေါ်ပြပေးနိုင်တယ်လို့ယုံကြည်စိတ်ချရမှုနဲ့ဂုံသိက္ခာကိုပါတည်ဆောက်ပေးတယ်။ဒီတော့စကလုံးတွေပြောနေတဲ့သူတွေထက်လှုပ်ဆောင်နေတဲ့သူတွေနဲ့ပဲပေါင်းသင်းဆက်ဆက်ပါကိုဟာဘာအတွက်ကြောင့်အသက်ရှင်နေတယ်လဲ ဘယ်လိုရည်ရွယ်ချက်နဲ့ရှင်သန်နေလဲဆိုတာအပေါ်မှာ ပြည်ပြည်ဝဝနားလည်သွားတဲ့အခါကြုံတွေ့လာရတဲ့အခက်အခဲတွေပြဿနာတွေကို အလွယ်တကူကျော်လွှားသွားနိုင်နေပြီစိတ်ဓာတ်ခွန်အားတွေလည်းပြေဝလာနေပြီဘဝမှာအတားဆီးတိုင်းကိုအခက်အခဲမရှိကျော်ဖြတ်နိုင်မှုဆိုရင်ကိုယ့်ရဲ့ရှင်သန်မှုနဲ့ကိုယ့်ရဲ့ရည်ရွယ်ချက်ကို ရှင်းရှင်းလင်းလင်းသိဖို့လိုအပ်တယ်။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုလိုများတာဖြစ်ပါတယ်။ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းဒီတစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကုညာလေးအောင်